မြန်မာဂီတချင်းတန်းရင်သားဂီတကရင်ရိုးရာဂီတ jazz ဂီတပညာရှင်တွေနဲ့ထိုင်းနိုင်ငံမြောက်ပိုင်းကလန်နာဂီတပညာရှင်တွေပူးပေါင်းပြီးထိုင်းနိုင်ငံချင်းမိုင်မြို့မှာဖျော်ဖြေခဲ့ကြပါတယ်။အိမ်နီးချင်းနှစ်နိုင်ငံကမတူညီတဲ့ဂီတတွေပေါင်းစပ်ထားပြီးချင်းမိုင်မြို့က Bamboo Family Market မှာဩဂုတ်လ10ရက်နေ့ကဖျော်ဖြေခဲ့တာပါ။ရှင်ခင်ပိုးပချီနဲ့အတူစိုင်းပညာရှင်ထက်အာကာတို့ပူးပေါင်းပြီးဝေစီယန္တာတထေးဝါဒမြတ်မန်းကီရီချစ်မိုးကြီးစတဲ့နာမည်ကြီးမြမဂန္ဓဝင်တေးသချင်းတွေကိုဖျော်ဖြေခဲ့တာပါမြမဒုတိယရေးထဲကစီးနက်ဝါအသုံးပြုပြီးဖျော်ဖြေခဲ့သလိုမဟာကိကြတေးသချင်းတွေကိုရွေးချယ်ပြီးဖျော်ဖြေခဲ့တယ်လို့ခင်ပိုးပချီကပြောပါတယ်မြမဂီတမဟာဂီတဆိုတာလေပေါ်လွင်အောင်ပေါ့နော်ဒီဆိုင်ဝိုင်းတစ်ခုလေးနဲ့မြမရဲ့အတန်တစ်ခုလေးနဲ့ဒီမျိုးကျော်ပြီးရဲ့အခါမှာပို့ပြီးတော့နားထောင်ရတဲ့ audience တွေလည်းအဆင်ပြေအောင်ဆိုတော့ဒီမြမတန်ဆိုလေပို့ပြီးတော့ပေါ်လွင်အောင်ပေါ့နော်အဲ့တော့ကိုရွေးချယ်ပြီးတော့ပဲအဲ့လိုပုံစံမျိုးလေးရွေးချယ်ပြီးဖြော်ပြဖြစ်တော့ဟုတ်ကဲ့ချင်းတန်းရင်သားဂီတမှာတော့ချင်းပြည်နယ်ရဂီတမွေနှစ်ဖြစ်တဲ့ Gossam Duriya ကိုကိုရိုင်းဖန်တီးပြုလုပ်ခဲ့တဲ့ဖတ်တောင်ဆန်းမောင်ကတီးခတ်ခဲ့တာပါဒါအပြင်ကရင်ရိုးရာဂီတနဲ့ချင်းတန်းရင်သားဂီတကိုလည်းပူးတွဲပြီးဖြော်ပြခဲ့တယ်လို့ Jazz ဂီတမျိုးစားကိုတော့တေးတန်ရှင် Ito ပါဝင်တဲ့မြန်မာ Jazz Club MJC ကဖြော်ပြခဲ့တာပါချင်းမိုင်မျိုးကိုလည်းပတ်ရောက်နေတဲ့မမွန်သီရိတော်ကတော့မြန်မာနိုင်ငံကမတူညီတဲ့တေးဂီတတွေနဲ့ထိုင်းနိုင်ငံကတေးဂီတတွေပေါင်းစပ်ပြီးဖျော်ဖြေတဲ့ဒီပွဲကိုစိတ်ဝင်စားလို့လာရောက်ကြည့်ရှုခဲ့တာလို့ RFA ကိုပြောပါတယ်။အဲညီမတို့အမှုပညာဒီရင်ကျင်းမှုပေါ့เนาะရင်ကျင်းမှုဆိုင်းဝိုင်းနေရဲ့เนาะဒီရိုးရာဟိုတခြင်းနေပေါ့เนาะမြမရင်ကျင်းမှုတခြင်းနေပေါ့အဲဒီတခြင်းလေးတွေရဲ့ ਨੇ တခြားဒီတိုင်းရင်းသား music တွေတခြား international music တွေ ਨੇ ပေါင်းပြီးတော့ပြောပြမယ်ဆိုတော့ပေါ့เนาะညီမလည်းစိတ်ဝင်စားတယ်အခုမြမတခြင်းနေပေါ့เนาะအခုမြမတခြင်းနေကိုနားထောင်ရင်း ਨੇ ဒါနားလဲတယ်သဘောပေါက်လွယ်တယ်ကိုလိုက်ပြီးတော့ခံစားနိုင်တယ်ဒီတိုင်းတစ်ပါးอ่ะပေါ့เนาะဒီတခြားနိုင်ငံတွေက music တွေပေါ့တေဂီတာတွေကိုနားထောင်ရင်းနဲ့လည်းဟိုဘာသာစကားတော့နားမလဲဘူးသူတို့ရဲ့ဂီတာတဆင်းအော်ဒါလေးကတော့ဘလို့အကြောင်းလေးကိုရည်ရွယ်တာပဲဒီဟာလေးကတော့ဘလို့လိုက်ပြီးတော့စီမျောခံစားနိုင်တယ်ပေါ့နော်အရန်ကောင်းပါတယ်ဟုတ်ကဲ့မတူညီတဲ့ဂီတာတွေပေါင်းဆက်ထားတဲ့ဒီဖြော်ပြပွဲမှာမြန်မာဂီတာကိုချက်ပြခွင့်ရတဲ့အတွက်ဝမ်းသာမိတယ်လို့တေးတန်ရှင်ခင်ပိုးပကြီးက RFA ကိုပြောပါတယ်ဒီလိုမျိုး Jazz Music နဲ့မြန်မာဂီတာနဲ့နောက်ပြီးတော့ဒီလန်နာ music နဲ့ဒီပေါက်ဆက်တာတော့ပထမဆုံးအချိန်ပေါ့နော်အဲ့တော့ညီမနေနေကတော့ဒါဒီပြောရမယ်ဝမ်းသာပါတယ်ဒီတော့ဒီတောင်းတနေရနေပေါ့နော်ညီမဒီတာအနေနဲ့ဒါကိုကိုလေးလေးဆဆနဲ့တို့ဖိတ်လဲဖိတ်တယ်ဖြည်းဖြည်းချင်းလဲပေးတယ်ပြီးတော့ချပြခွင့်လဲပေးတယ်ဆိုတော့ဝမ်းသာပါတယ်ပီတိလဲဖြစ်ပါတယ်ပြောလဲပြောပါတယ်ဟုတ်ကဲ့ဒီဂီတပွဲကိုနှစ်နိုင်ငံရင်ကျေးမှုဖလဲလို့တဲ့ရည်ရွယ်ချက်နဲ့ကျင်းပခဲ့တာလို့ပွဲစီစဉ်သူတွေကပြောပါတယ်ရှင်